ဆရာမဲလူ၏တငယ်ချင်းတယောက်ကြောင့်အပိုင်း14စက်သိန်းပိုင်းစိန်ချောင်းငငယ်ကဘတ်စ်ကငါးပြန်လန်းကိုအမြဲခိုးစီသည်စပယ်ယာမမြင်အောင်လူကြားရဲ့ဝင်ပုန်းနေတတ်သည်စပယ်ယာမိသွား၍နေအုပ်ခံရတာလည်းအချင်းချင်းခုတော့ family ကားပေါ်ကမစင်းတော့ဒီကားကလည်းစဝတီမင်းကားထားခြင်းဖြစ်၏သူလက်စီ private taxi ဖြစ်လက်ဆွဲတက္ကစီလက်ထုတ်ရောင်းဆိုသလိုအသုံးပြုနေခြင်းပင်ဖြစ်သည်သူအနေဖြင့်ကားဝယ်စီးမီဆိုလင်စီးနိုင်သည်အမျက်ခွန်ကိုကြောက်၍မဝယ်သေးခြင်းဖြစ်၏ငငယ်ကဇပင်းညက်လျင်ဆယ်ပြားတက်တာအောင်နှုတ်ကလားတွင်ညက်သည့်ပြားလေးဆယ်ဆိုင်မှညက်သည်ခုကြတော့အီဂန်ဂရိတ်ဆန်သားကလွဲလျင်မညက်ဘူးဟုဆိုလာသည်အရင်လေးပိုင်းဆက်ထားသောကျွန်တော်တို့အခေါ်လေးခွက်ကြာဆွတ်ကျဲဝစ်ခဲ့သူကအခု300ဒန်စပိုရှက်ခါကမချတော့အိန္ဒိယမှာပင်အိန္ဒိယဆွတ်ကျဲချောစားမှဝစ်သည်ပဆိုးဆိုလင်းလဲခယူပလီကက်အစ်စ်မရာဘာမီတို့သို့မဟုတ်အောက်ချေစားတတ်တာအောင်တံမိုရိုက်ထားခဲ့သောခုံဖနက်စီးခဲ့သူကကူကြတော့ဂရီဘာဖနက်ကိုတဲချိုးနဲ့နဲ့ပုံးလျင်သူ့ဆက်သမားကိုပေးပြလိုက်သည်ဟုဆိုလာ၏သူ့ပါသာပတ်စံရှိလာလို့အနေထိုင်ပြောင်းလာတာကိုဘာမှပြောစရာမရှိတော့လဲတငယ်ချင်းတွေပေါ်ခက်ကြောကြောဆက်ဆံလာတာကိုတော့သီးမခံနိုင်ကြစိန်ချောင်းကလည်းဒါကိုသဘောမပေါက်သူအောင်မြင်တာသုံးဆွဲနိုင်တာကိုမနာလိုလို့ဟူ၍ပင်ဆွတ်ဆွဲခြင်းလာ၏ထို့ကြောင့်တငယ်ချင်းတွင်နှင့်တဖြည်းဖြည်းခင်းကွာလာသည်သူကိုဝိုင်းပယ်ထားကြသည်သူကလည်းဂယူးမဆိုင်နောက်ဆုံးကျွန်တော်နှင့်ပြဿနာတက်သည်ကျွန်တော်နှင့်ပတ်သက်ပြီးစင်ချောင်းနှင့်တိခဲ့သောမိတ်ဆွေတယောက်နှင့်ပတ်သက်၏ထိုမိတ်ဆွေနှင့်စင်ချောင်းတို့အလုပ်ဆက်တူလုပ်ကြ၏ထိုသူကငွေဆိုင်ထုတ်ရသည်အမှန်တော့စိန်ချောင်းသည်သူ့မှာငွေအခက်ခဲဖြစ်နေတော့မိတ်ဆွေဤငွေကိုလှည့်သုံးလိုက်ခြင်းသာဖြစ်၏ထိုလုပ်ငန်းမှာလည်းတကယ်လုပ်ဖြစ်သလားမလုပ်ဖြစ်သလားမသိနောက်ပိုင်းကျတော့ရှုံးနေဆိုပြီးဟိုလူထည့်ထားသည့်ငွေ3000မှ2000သာပြန်ပေးသည်ထိုမိတ်ဆွေကကျွန်တော်ကိုလာပြောသဖြင့်စိန်ချောင်းကိုမေးကြည့်သည်အဲ့ဒီကွာငါလည်းအဆင်ပြေမယ်ထင်တာကံမလိုက်ဘူးပဲဆိုကြပါစို့ဘာလုပ်ငန်းမလို့လဲဟုတ်ကျွန်တော်ကမေးတော့ခါဆက်ကူပေါ့ကွာဆက်ကူတွေဝယ်လောင်တာဆိုပါတော့ကျွန်တော်စိတ်ထဲတမျိုးဖြစ်သွား၏ဆိုပါတော့ဟူသောစကားကမတိချမရေရာသည့်သဘောတခြားသူ့လုပ်ငန်းတစ်ခုခုမှာထည့်လိုက်တာဖြစ်ကောင်းဖြစ်မည်မင်းလောက်တဲ့လောက်ကရှုံးနေဆိုတာငါတော့တခါမှမကြဘူးသေးဘူးဘာလဲမိဟန်ကမယုံလို့လားဘာပဲဖြစ်ဖြစ်လေစင်ရင်နဲ့တိတိကျကျလှုပ်တင်တာပေါ့သူ့ငါမျက်ပါစီမဲလို့အာမခံနေတာမှမဟုတ်ပဲစီဝါးရေးလှုပ်တယ်ဆိုတာရှုံးတဲ့ခါလည်းရှိတာပဲကျွန်တော်ကဆက်ကူပါမျိုးစားလဲဘယ်ဈေးနဲ့ဝယ်တာလဲအခုဘယ်ဈေးပေါင်နေလို့လဲဘာကြောင့်ရှုံးခံရောင်းတာလဲစသဖြင့်စစ်စစ်ပေါက်ပေါက်မေးသည့်အခါသူဒေါကန်လာသည်စကားမရှိနဲ့ကွာငွေ1500ပြန်ပေးမယ်ဘယ်တော့ပေးမလဲဒါတော့ငါမပြောနိုင်ဘူးစင်ပြေတဲ့ခါပေးမယ်ဒါမှမကျင်းနဲ့လည်းမတတ်နိုင်ဘူးငါကစိုက်ပေးရမှာမင်းလားငွေ1000စိုက်ပေးမယ်ကမင်းအသုံးလွန်ထားရင်လွန်ထားတယ်ပြောခုလိုလှက်ပတ်မနေနဲ့ဟုတ်ပြောကြရတာကအစစကားများကြသည်နောက်တော့ခုကိစ္စနဲ့မဆိုင်သည့်အကြောင်းတွေပါပါလာသည်သူကမင်းတို့ကောင်လုံးဝဂယူးဆိုင်ဘူးမင်းဝိတုတပုတ်ရေးလို့ရတဲ့ငွေကငါဖက်နဲ့တရံဘိုးတောင်မရှိဘူးဟုပြောတဲ့ပြင်ကျွန်တော်ကဩဟုတ်လားမင်းဘယ်တော့ကဖက်နဲ့ဆဆီးဘူးတာလဲမင်းရဲ့လဝါတစိမ့်ရဘာဖက်နဲ့မီးတို့ကိုငါဂရီဘာဖက်နဲ့လာလဲသွားတော့ကမှမင်းဂရီဘာဖက်နဲ့ဆဆီးဘူးတာမဟုတ်ဘူးလားငွေကျိုးငွေနာတွေပေါ်ပြီးရည်ရင်တီတီပြောကြသည်သူကမှစား၍သူနှင့်အဆက်ပြတ်သွားခြင်းပင်ဖြစ်၏စင်ချောင်းနှင့်အဆက်ပြတ်နေသဖြင့်
Tu bari lo di mam di ya, na bain chama, pendi ya jin pi. Tu di a qua gong de ku, tre chai. A sim bi li, nia so am ya, ya yam y kaisa. Can try long end, de ku pi, do ya re. Can try go chappi nine di tana ji gaga, a mu the meat oo pianidi. A that lazy jo lao shi di, pioji oo. Shoka toto so di, a powder so di. Si can let ji the pin, sing down po. We ရွေးမလွယ်ပဲဖြစ်နေ၏အလောကိစ္စအတွက်ဆက်ဆံရမည်သူမမိမဖြစ်နေနေစင်ကြောင်းအလွန်စိတ်ညစ်သည်မိမများကိုချင်းကရရမလွယ်ယောက်ျားတွေကြော်ရရှင်းသည်ပါကြိုက်တယ်လဲမိလာရောမေမိမတွေကချင်းကရခက်သည်သူတို့ပါကြိုက်တယ်လဲတိဖို့မလွယ်တိတယ်ထောင်ပြီးတာကြိုက်ခြင်းမှကြိုက်သည်တချို့က လက်ဆောင်ပေးတာကိုစောကားသည်ဟုထင်ချင်ထင်တတ်သည်လက်ဆောင်ယူတတ်သည့်တိုင်အစဉ်တင့်ခြင်းမှတင့်သည်တခါကသူကြုံဘူးသည်အင်ဒိုနီးရှားပါတိုက်ကြိုက်တယ်ဆိုရွေးထောင်ကျော်ရန်ဝမ်းဆက်တအုပ်ဝယ်ပေးသည်မယူပဲပြန်ပေးလိုက်ဤနောက်မှတည်ရသည်ဘေးရင်စရာကအနီရောင်အုပ်အတဲအဝင်မကန်နှင့်အသက်အန္တရာယ်ရှိသည်ဟုဟောထားလို့တဲ့စိန်ကြောင်ပေးသည့်အစက အနီစင်ကြီးဖြစ်နေတော်ကြောင့်ပင်ကုဟာကြတော့ပို့စိုးသည်အပျော်ကြီးဖြစ်နေသည့်အပြင်စီကန်းကလည်းကြီးသေးသည်ဝင်ဖို့လည်းမလွယ်သူရရင်စင်ကြောင်ကမြင်တတ်သည်ထိုမျိုးသမီးကြီး၏စပွဲပေါ်မှာစိတ်ပရီတကုံအမြဲတွေ့ရတတ်သည်ဖြင့်နတ်တပြူပရီတကုံလက်ဆောင်ပေးကြည့်သည်ချင်းနေတိုးတက်လာ၏နောက်တော့ဒီလိုမိမကြီးမျိုးတွေကြိုက်တတ်သောလိတ်ခွန်ပြီးအစ်စ် ชาบีเปดีตูกะปองทาดิซีมาเลยตะเรนเปแช่ยะลักกีนาตากาพะยาตะซูทุเปไลดิสิงจองพอเสร็จสรรยีเปาะเปียงลาอิตูหยาเรตูโลจินดิอขွင့်ยีรอมะยะดิทุจองตะมิวแท่จันดิอะเปียวจีโกอะต้วยชาบีโบเป็นผิดอิตูเนลุ่พอไกนแพอะยาชิลุเปียวจีติหยาวชิดิ လုံးနေခြင်းမဟုတ်ကြောင်းသူကောင်းကောင်းသိသည်လူပြိုကြီးကိုအပြိုကြီးအကြောင်းစကားဆက်ကြည့်သည်စိတ်ဝင်စားဟန်ပြ၏ထို့နှင့်တရက်တွင်အကြောင်းတစ်ခုရှာပြီးပြိုကြီး၏ယုံသို့ခေါ်သွားသည်အပြန်ကြတော့ဘယ်လိုသဘောရသလဲမေ့ကြည့်၏လူပြိုကြီးကရှုံရှုံမဲမဲပြောသည် ခင်ဗျာနဲ့ဗျာဒီလောက်အယုတ်ဆိုးတာကြီးကိုများကျုံနဲ့အောင်းသွဲပေးဖို့စိတ်ကူးရက်ပလီတယ်သူ့ခံဝါကစပွဲကစီးမလေးဆိုဟုတ်သေးတယ်တော်တော်ဆိုးတဲ့လူကြီးတော်တော်ကြိုက်တတ်တယ်ဟုစိန်ချောင်းစိတ်ထဲကပြောမိသည်တည်တည်ကြကြစဉ်းစားကြည့်ရင်ဟုတ်တော့လဲဟုတ်တာဒီလိုရုပ်ဆိုးဆိုးကြီးကိုဘယ်သူကကြိုက်ချင်မလဲဒီလိုစဉ်းစားမိတော့သူ့ကောင်းနဲ့ဖျက်ခနဲ့တစ်ချက် လာသွားသည်ဒီမိမအပြိုကြီးဖြစ်နေတာအာသဝကုန်ခန်းနေလို့တော့မဖြစ်နိုင်အယုတ်ဆိုးလို့တိုင်းမဲ့သူမရှိတာပဲဖြစ်ရမည်ခုနေကသူ့ကိုတိုင်းမဲ့သူရှိလာရင်မမနဲ့မောင်လေးဇလံမျိုးဖန်တီးကြည့်ရင်ဖြစ်နိုင်စရာအကြောင်းရှိသည်နောက်ကိုကိစ္စအစဉ်ပြီးတော့ရှောင်းနေလိုက်ရုံပေါ့ထိုးချိန်မှာပင်တိုက်တိုက်ဆိုင်ဆိုင် သူမျိုးသမီးကြီးသည်အမျိုးသမီးယောဂာနှင့်ဆေးရုံတရားလေတော်သည်စင်ကြောင်ကထိုခွင့်ကောင်းကိုလက်လွတ်မခံဘဲဆေးရုံသို့နေတိုင်းသွားသည်အပေးစကားပြောသည်လိုအပ်သည့်စီဝါများရအောင်ရှာပေးသည်ကျင်နာယူရဟန်ပြသည်ဤသို့ဖြင့်သူတို့နှစ်ယောက်တန်ရောစဉ်ညှိတွယ်ခဲ့ကြလေသည်ထို့ပြင်အရင်ကမသိခဲ့ရသောအချက်နှစ်ချက်ကိုလည်းထပ်မံသိရှိခဲ့ရ၏ ပထမအချက်ကသူမကြီးသည်သူထင်သလိုအပြိုကြီးမဟုတ်မုတ်ဆိုးမှဖြစ်သည်ကလေးတယောက်ရှိသည်ဒုတိယချက်ကချမ်းသာကျွဲဝသည်မြို့လယ်မှာတိုက်ခန်းတကန်းရှိသည်ဘန်းမငွေတော်များများအပ်ထားသည်အတွင်းဖြစ်စည်းတွေကလည်းမခန့်မှန်းနိုင်အောင်ရှိသေးသည်စိန်ကြောင်သည်ကန်ထရိုက်လုပ်ငန်းရဖို့စိတ်ကူးကိုစွန့်လွတ်လာရတော့သည် အမကြီးသည်ဘဲလောက်လူချင်းရင်းနှီးပါစေအလုပ်ကိုတော့စီကန့်တိုင်းသာလုပ်တတ်ကြောင်းသိလာတော့ကြောင့်ပင်ဖြစ်၏ကန်ထရိုက်တာလုပ်ငန်းကိုစွန့်လွတ်လာရတော့လဲ
Saint-chan, letter Tommy, so the pin, along at all jayadi. Genaro, me ma, digam, did at that, may ma yarami, who meting it. Dugale, may ma tell you, mesa, pony said that along tower, I'm a boqua. Pony said, Nabunas alam labu, Seneca, panchinel, I'm a pio. Wing we down, shatide. Who pure cabudi? Poe, at all po kaunaga, do ne let me do ma, a tadigi, a yo so so. Moso ma dia pinni chimmy. Do we galo what the bomber do? Dairy deppy moo made to other pin at all. Go you yaddy. Do pigaro cat eevee. Dene digam, may ma you go say gurega. The cooler pippy, moso ma pippy, diaya go away. Jama velunga, so di grega. Dretta bidava. Who pure eat? Genaro tangi chinu male, we are a quejadi, chugaro. Who may majiga chen alo tai durava, who so di? The chujaro, Saint John di, may money better yue, a tree chong no amashi de bin. Taji going, you mupitwara, who tin di? Saint John ah, do ming a la egg and wedu tangi chin drago, pay di. Do boma, kemaji dari, she need a pin. Do ming a la buego madwabe, the bay mammy, who, pure jadi. Jeroga pian piadi. Do got a gay lazy chino, the DTA paid away, Miaji lemma pay boo. In his own lure paid de lu pure dare, who so ma, dwabo the board do jadi. Lepwe a dre, jarro, genole, do not need at the board and see the digam, genorogo do cap, be bam yavi. Dijacaro pina be ami, who use a javi. Lepwe boodarin, say buddy, seven so say. Yoki de pet, sadi dogo tepe jadi. Do being allowed a can wega, a jin choye, pulo di. Satan signed the kuma, jinny do lu, don't say jolago, jim wijin pi e. A can wego, do me gamala. Do pigarom yenala, piatwadi. Nyabe, jaro, general thing echin osugo, shwegeni, satan signed kuma, ija tati. Saja, tau ja yin, do go, mew mew weep and I kai ja eat sugar. Meha, bachla, nime ho woo, balachow night bear, who so di. The choga, yo yo mamari, pure jadi. Meha, mia set jaya, woo to read it a car. Dice ya, retreat down, swant at the day, who pian so di. Do di, et ozia, gala on di, can nidi, tare maga. Do garao, pian be, won't chat down man, nidi di. Nargo, minu, yinga, we pankedari, mamare qua. A sakaro, minu name a bong bear. Lenny nine, look, tinker, tabby me, mobu qua. See why you look at him, a bound in the other lurie heart, a young ma, sick me chaya boo. A queen yayin, leen, lee me come a lurie chibe, daja me that he tanny yare. Jaro, yo yon jijina, po willing limp, yosu, says and lo yare, minugo, take that he yalare, ah. Minune, king quabi. Nilu mia boo, sura, di la babi qua. เสร็จแล้วอยู่จนเราเอออาดอเกษตรกูก็เปล่าเปลี่ยนดีงาอกูแจ้งแผนซิว่าอีลอกาโจคันไล่วีดาริเสร็จลงนี่ตะนี้นี่แอนดีเอเนี่ยตุ่ยวีดุขะย่างเมลุงามาจีก็เลยเปล่าเลยกว่าถ้าจังงาอกูออปชั่นปုံนี่เสร็จจีตะลงอะเตตะลงเวบีอดีตชะลงรวมเลยกว่าชื่อชาวีเมนูผิดเสียเฉินเนี่ยปုံซันตายงานี่ตั้วมาว่ากว่าอูเปล่าดีวายเต็งจ้ารอลูซุกวยบีเปลี่ยนจ่ายาน้าซอง เซ็งจาวเนี่ยจนเนี่ยเอาไปเจนดิตูก็ง่ายไล่แกงกว่าพี่รอเมียวก้าเนี่ยเปลี่ยนผู้ไปบ่แม่ผู้สู้แต่เพียงไล่ตัวดิจะแลลงสกามาเปียวผิดจ้ะตูรู้นี่ดิไต่แกงชื่อยาแลนเดวนดอกาจนมณีนายน้อตะเพียงตะคู่เมไล่ดิแม่นดีมากจิโอพาเจ้าอยู่ล่ะแลตูเปียวดิตูอ่ะยกโซไปแม่ตะบอราพี่ว่าเลยซ้วยสามูชื่อ อ่านี่เนี่ยตู้กูติแกฉิดตาหลุเปียวหินเปดูมาชมมาบ่ฮู้ตู้ปิสิรีกูแม่ม้อราโกกากวยฉินลุดีหลุเปียราเว้หลุทีจ้ามาเว้ถ้าจ้างบ่เปียราค้างซงผิดแม่ทีเนี่ยไต่แกงเชยเอาดอตู้กาตะกาโกหลุไล่ดิอะมาจีฉะฉินถั่วลาบีตะกาพ่นเปอิจนเราโกเมียนบีเอ้เดเลปาราโอเว้มาฮู้ปิงาซวาคีอู้โจปิอิเซ็งจ้างโกแล ก็อยู่ตัวว่าลูกเพื่อเราบ้าลูกไม่อยู่ร้านเลยฮุไม่ดีนี่นี่เลยเว้ยที่กางหัวเปลี่ยนโบมาอยู่ตัวเราไหม
တမ်းမြာရေးတောင်းမလားလမ်းဆန်းသွားအောင်ဟွန်းဟွန်းဘလောက်ကော်ဖီနဲ့တမ်းမြာသေးပဲလောက်ပါအမကြီးကနောက်ဖက်ဝင်ပြီးချက်ချင်းပြန်ထွက်လာသည်ရှင်မွေးမျက်နှာတော့ဘွားအိတ်ကလေးတွေလာပေးခြင်းဖြစ်၏ရေခဲတစ်တာတွေကထုတ်လာခြင်းဖြစ်၍အေးမြနေသည်အိတ်ကိုဖောက်ပြီးမျက်နှာတုပ်လိုက်တော့ကလမ်းဆန်းသွားသည်ကျွန်တော်ဒီဧည့်ခံနဲ့မျက်စိကစားကြည့်လိုက်ရအခန်းထောင်မှာထောင်ထားသော စပိန်တစည်းကိုမြင်ရ၏ဒီစပိန်ကိုကျွန်တော်ကောင်းကောင်းမှတ်မိသည်စိန်ချောင်းငယ်ငယ်ကနွားနုပို့ခဲ့သောစပိန်ဖြစ်၏ဒီစပိန်ကိုရအောင်ဒီကောင်ဘယ်လိုကြံစည်ခဲ့ကြောင်းကိုလည်းသတိရလာ၏သူကဒီစပိန်လေးဟာငါ့ဘဝကိုများကြီးတောက်ကိုပြုတ်ခဲ့တဲ့ဂျေဆုရှင်ပဲဒါကြောင့်ငါအမတ်တရားနေနဲ့ငါအမျက်တနိုသိမ်းထားတာဒီကောင်ဘဝမမေ့ပါလားဟု ချင်းနဲ့စွာတွေးလာ၏သူကိုလည်းချီးကျူးသည့်အနေဖြင့်ကြည့်လိုက်သည်ထိုစဉ်နောက်ဖက်ခမ်းမှမိန်ကလေးတယောက်ထွက်လာ၏ကော်ဖီချမ်းပကံများကိုဇပွဲပေါ်လာတင်ပေးသည်စိန်ချောင်းကဒါအမကြီးရဲ့သမီးလေဟုတ်မိတ်ဆက်ပေးသည်ကောင်မလေးကပြုံးပြ၏ကျွန်တော်အံ့ဩတင်သွားသည်အမကြီးမှာသမီးလေးတယောက်ရှိချောင်းကိုတိခဲ့၏ ဒီလောက်အရွယ်ရှိနေလိမ့်မည်ဟုရမထင်ခဲ့။ကောင်မလေးသည်အသက်16နှစ်ဆက်ခွန်နှစ်လောက်ရှိမည်။ပူပြီးအံ့ဩသွားရတာကအမကြီးရရုပ်ဆိုးသလောက်သူ့သမီးလေးဟာတော်တော်လှနေခြင်းပင်ဖြစ်သည်။အပြိုဖြစ်ခါစားဆိုသည့်တိုင်ကိုခန္ဓာကအတော်ဖွင့်ထားနေပြီ။နောက်တနေ့နှစ်နှစ်ဆိုလျှင်ကျွန်တော်စိန်ချောင်းကိုလှမ်းကြည့်လိုက်သည်။ သူကအတိရခက်သောအပြုံးနှင့်ကျွန်တော်ကိုပြန်ကြည့်ရင်ဖြတ်ခနဲမျက်စိတစ်ဖက်မှိတ်ပြလိုက်သည်ကျွန်တော်အသံမထွက်ဘဲပါဇက်လှုပ်၍တခွန်းဆဲလိုက်မိသည်ထိုညကကျွန်တော်အိမ်မက်မက်သည်အိမ်မက်မှာအောက်ပါတိုင်းဖြစ်၏နယူးယောက်မြို့ရှိ ကူလာသမဂ္ဂဌာနချုပ်၌ကမ္ဘာကြီးကိုလေလံတင်သည့်အခမ်းအနားပြုလုပ်သည့်အမေရိကန်ဆိုဗီယက်ဗြိတိန်ပြင်သစ်တရုတ်စသောနိုင်ငံကြီးများမှကောင်းဆောင်များသည့်သူ့ထက်ငါအပြိုင်ဆိုင်ဆွဲယူရန်ရောက်ရှိနေကြသည်ခဏကြာတွင်စင်ကြောင်နှင့်တွေ့ရင်မှုချုပ်တို့တယောက်လည်းပင်တယောက်ဖက်လျက်ခန်းမာတဲ့ဝင်းလာကြသည်ကိုတွေ့ကြရလေတော့သည် မင်းလူ23လ1990ဆိုတဲ့စကားလုံးကတော့ပြောင်းလို့ရမယ်မထင်ဆရာမင်းလူတဲ့လွန်စာပေးသွားရတာများကြီးပါသူအကြောင်းကိုသူပါရီလောက်တော့မယ်ဆိုတာကိုဘာပဲဖြစ်ဖြစ်စင်ကြောင်ကတော့တစ်ဆက်လန်းတင်းသွားပြီ စင်ကြောင်နဲ့တွေ့ရင်မှုကြောင့်နဲ့ဟွန်းဟွန်းကျေးဇူးတင်ပါတယ်ရှင်ကျမသူတာပါ